မင်္ဂလာပါထွေးတော်မြန်မာ US ရဲ့ကြိုးဆိုပါတယ်ဒီနေ့က stock visit အခြေခံရဲ့စတုဒ္ဓမြောက်အပိုင်းဖြစ်တယ်เนาะအခုလောက်ဆိုရင်တော့တော်တော်လေးတော့နားရဝမယ်ထင်တယ်เนาะ stock market ဆိုတာဘာလဲ index fund ဆိုတာဘာလဲ major exchange တွေဘယ်နှခုရှိလဲ hedge fund ဆိုတာဘာလဲ mutual fund ဆိုတာဘာလဲ ETF ဆိုတာဘာလဲเนาะ foreign exchange ဆိုတာဘာလဲဆိုတော့တော်တော်နားရဝပြီးတော့ထင်ပါတယ်เนาะဒီနေ့ဗီဒီယိုမှာတော့ကျွန်တော်ခီးနည်းနည်းပို့ပေါက်ချင်တဲ့အတွက်မြန်လေးနဲ့ပြောမယ်เนาะမြန်လေးနဲ့အကြမ်းမြင့်ပဲပြောမယ် okay ခု New York exchange နဲ့ AMEX ဆိုရင် New York တော့မပြောတော့ဘူးเนาะအရှိမပြောပြီးပြီဆိုတဲ့အတွက် AMEX ဆိုတာ American stock exchange လို့ခေါ်တာเนาะအခုဆိုရင် AMEX ကို New York exchange ပိုင်သွားတဲ့အတွက်သူတို့ကအခုဆိုရင် NYSE American ဆို also known as NYSE American လို့ပဲသိရเนาะသူကတတိယအကြီးဆုံး exchange ပေါ့ US မှာเนาะAMEX မှာတော့အများဆုံး small cap တွေထွေးကြတယ်ပေါ့เนาะဒီ AMEX ရဲ့ history နည်းနည်းပြောမယ်သူက New York exchange မှာလာထွေးကြတဲ့ broker တွေ investor တွေ dealer တွေကเนาะသူဒီ building ရဲ့မျက်စောင်းတို့မှာသူတို့ New York Club ဆိုတဲ့အဲ coffee ထိုင်တောက်ရင်းနဲ့သူတို့ New York exchange မှာlist လုပ်လို့မရတဲ့ stock တွေပေါ့အဲ့မှာသူတို့ trade ရင်းနဲ့စကားပြောရင်းနဲ့ trade ရင်းနဲ့ American stock exchange ဆိုတာပေါ်လာเนาะသူရဲ့ history ကျွန်တော်အဲ New York exchange နဲ့ AMEX က exchange မှာရှိတဲ့ stock တွေကိုများတော့ပြကျွန်တော်သိမထွေဘူးဘာဖြစ်လို့လဲဆိုရင်သူတို့ကနှေးတာပေါ့เนาะအတက်ကြနှေးတယ်ဆိုတော့သိမထွေဘူးเนาะ New York exchange ကတကယ် heavy company เนาะဆိုတော့ AMEX ကNew York exchange မှာတင်လို့မရတဲ့ company တွေကို list တဲ့ exchange ပေါ့เนาะ okay Nasdaq အောက်က Nasdaq တော့အပေါ်ကပြောပြီးเนาะအရှိမကြည့်လိုက်ပါเนาะ Nasdaq မှာတကယ်အကြီးစား company Tesla တို့ Google တို့အဲ့မှာရှိသလိုအဲ့ Nasdaq small cap ဆိုတဲ့ဥစ္စာတွေလည်းအဲ့မှာ exchange မှာရှိတယ်เนาะတင်တယ်เนาะ list လုပ်တယ် okay အဲ့ဆိုရင်အောက်ဆက်သွားမယ်เนาะအကြမ်းမြင်မယ် OTC BB နဲ့ Pink Sheet ဆိုတာခဏအပေါ်မှာရှိတဲ့ exchange ပေါ်မှာ list လုပ်မရတဲ့ company တွေထွေတဲ့နေရာပေါ့เนาะ OTC stock ဆိုတာပါတယ်ကျွန်တော်ရင်ရှင်းပြ OTC stock ဆိုတာတကယ်ဟိုတကြက် out stock တွေပေါ့ funny stock တပြားတန်လေးတွေတချို့ stock တွေဆိုတပြားတော့မရှိဘူး10ပုံမှတပြားတော့အပုံ100ပုံမှတပြားတော့ပဲသူ့ရဲ့ဈေးနှုန်းတွေက company တွေကเนาะအဲကြောင့် OTC ဆိုတာ over the counter เนาะ over the counter မှာ buyer နဲ့ seller trade တယ်เนาะဆိုတော့ over the counter trade ဖို့အတွက်OTC BB ဆိုတာနဲ့ pink sheet ဆိုတာသူတို့ OTC stock တွေကို trade ဖို့အတွက် quotation service ပေးတဲ့နေရာပေါ့เนาะအဲ့နေရာမှာ OTC stock တွေ trade လို့ရတယ်ပေါ့ OTC BB နဲ့ pink sheet เนาะ OTC BB ကနည်းနည်း over the counter bulletin book လို့နာမည်ခေါ်တယ်เนาะသူကနည်းနည်းအဆင့်နည်းနည်းမြင့်တယ်။ဘာကြောင့်မြင့်လဲဆိုတော့သူက blue က operation လုပ်တယ်ဆိုတော့ FINRA က company က operation လုပ်တယ်เนาะ Pink ရှိကြတော့မဟုတ်သူက private company က operation လုပ်တယ်เนาะ OTC BB ကြတော့သူအဲ့မှာ list လုပ်ချင်တဲ့ company တွေကသူက financial statement တွေကို SEC ကိုသူက report လုပ်အောင်เนาะ Pink ရှိကတော့ report လုပ်စရာမလိုဘူးเนาะဘာမှလည်း SEC ပို့စရာမလိုဆိုတော့ Pink ရှိကပို့ပြီးတော့ sketchy ဖြစ်တယ်ပေါ့เนาะ OTC က list တဲ့ company တွေလည်း sketchy တွေပဲเนาะသူကများတော့ business မရှိတဲ့ company တွေအကုန်လုံးက scam ဆိုတာလူတိုင်းသိကြတယ်ဒါဘာကြောင့်ထွေးကြလဲဆိုတော့သူတို့က fundamental အကြီးကမထွေးတော့ technical ကြည့်ပြီးတော့ထွေးကြတယ်เนาะငကုံတော့ကျွန်တော်ထွေးဘူးတယ်အေး OTC တွေထွေးတယ်သူက over the counter ဆိုရင်ကိုက stock ကဥပမာပြား90မှာဝယ်ထားပြီးတော့ကြလို့ကိုကကြောက်ပြီးရောင်းမယ်ဆိုရင်ပြား88မှာရောင်းမယ်ဆိုရင်ကိုကတစင်အဲ့ဒီကို broker ကနေပြီးတော့ alert ထွက်ရပဲ online ပဲထွေးတာเนาะဒါပေမဲ့ကို sale report တင်လိုက်တဲ့အချိန်မှာသူကကျွန်တော် broker နေတစင်သူတို့ဝယ်တဲ့ broker ကိုတစင်သွားတစင်ဆိုတော့သူက excuse လုပ်ဖို့ကအရန်ခက်နေလဲနေတယ်အဲ့ချိန်မှာပြား80လောက်ဖြစ်သွားပြီဆိုရင်ကိုကခဏပြား88မှာတင်ထားတယ်ရောင်းမှုတင်ထားတာမထွက်တော့ပြား80မှာထပ်တင်80မှာသူကတစင် broker နဲ့တစင်ဝယ်တဲ့ broker တစင်ထပ်သွားတော့အစင်းနေဖြစ်တော့မထွက်ကြတာလေလို့ရမ်းမြန်တယ်เนาะသူတို့ကတကယ် schedule အရမ်းဖြစ်တယ်เนาะကျွန်တော်အဲ့ဒါနဲ့ OTCS stock တွေလုံးဝမထွက်အောင်เนาะကျွန်တော်ငကုံက$အောက် stock ကိုဘာကြောင့်မထွက်လဲဆိုအရှိရဗီဒီယိုမှာလည်းရှင်းထားတယ်เนาะအဲ့မှာသွားကြည့်လိုက်ပင်းရှိဆိုရင်သူက OTC တဲ့ပို့ဆိုရเนาะ SEC တောင် list လုပ်တဲ့ company တွေကတင်စရာမလိုเนาะ SEC တင်စရာမလိုသူပင်းရှိရဲ့ဘာကြောင့်နာမည်ထွက်လာလဲဆိုရင်ငကုံကကျွန်တော်တို့ over the counter ထွက်လို့ရှိရင်တယောက်နဲ့ buyer နဲ့ seller ထွက်လို့ရှိရင်เนาะ over the counter ထွက်တဲ့အချိန်မှာသူတို့ကအဲ့စာရုပ်ပန်းရောင်လေးသူတို့ထုတ်ပြီးတော့အဲ့စာရုပ်ပန်းရောင်လေးနဲ့ထွက်ကြတယ်အဲဆိုအဲ့ပန်းရောင်လေးကိုအဆွဲပြပြီး pink sheet ဆိုပြီးနာမည်ထွက်လာတာเนาะသူရဲ့အခု gray sheet ဆိုရင်တော့ပိုတော်ဆိုးသေးတယ်เนาะသူက pink sheet မှာတင်လို့မရတဲ့ company တွေရဲ့ stock တွေကို gray sheet မှာတင်တယ်ဆိုတော့သူကပိုတော်ဘိုးကြီးပေါ့ပိုတော်ဆိုးတယ်ပေါ့ pink gray sheet ဆိုရင်စဉ်းစားအောင်မစဉ်းစားတကယ် sketchy တွေเนาะကဲအောက်က foreign market ဆိုတာပါတယ် foreign market ဆိုတာ foreign market exchange တွေပေါ့เนาะဥပမာ Japan exchange တို့ Korea exchange တို့ London exchange တို့ပေါ့ဒါ foreign market တွေပေါ့เนาะ okay အဲ့လောက်ဆိုတည်ပြီကဲဆက်သွားမယ်เนาะ volatility high volatility stock ဆိုတာ stock price အတက်အကျအရန်ပြင်းတာကိုvolatility stock လို့ခေါ်တယ်ဥပမာနှစ်ချက်တန် stock ကအခုတရက်ထဲမှာ18ချက်ရောက်သွားလိုက်ပြီးရင်5ချက်ရောက်သွားလိုက်ပြီးရင်ပြန်ခုန်ပြီးတော့20ရောက်သွားလိုက်ပြီးရင်9ချက်ပြန်ရောက်လိုက်ဆိုရင် wave လိုမျိုးအတက်အကျအရန်ပြင်းတာကို high volatility stock လို့ခေါ်တယ်เนาะ low volatility stock ဆိုတာဥပမာ large market က100နဲ့ဖွင့်ပြီးတော့ပိတ်ခဏီချိန်ဒီ100နားဝန်းကျင်မှာပဲအတက်အကျတိတ်မရှိဘဲနဲ့သွားတာကို low volatility stock လို့ခေါ်တယ်เนาะကဲ liquidity ရဲ့အဓိပ္ပာယ်ကငွေသားအဖြစ်ဘယ်လောက်လွယ်လွယ်ကူအမြန်ဆုံးပြောင်းလဲလို့ရတဲ့ဟာကို liquidity လို့ခေါ်တာပေါ့เนาะ high liquidity ဆိုရင်ဒီ stock နဲ့ cash တွေဆို high liquidity ပေါ့ illiquid ဆိုရင်ဟိုအိမ်နေပြန်ရောက်မယ်ဆိုရင်ငွေသားအဖြစ်ပြန်ပြောင်းလဲဖို့ဆိုတာခက်တယ်လေသူက process
process တွေနဲ့တွားတယ်ဆိုရင် illiquid ပေါ့နော် stock market မှာလည်း high liquidity ဆိုရင်ဝယ်ရောင်းလုပ်ရတာအရင်လွယ်တယ်ပေါ့နော်ဒီ stock volume များတယ်ဝယ်ရောင်းလုပ်ရတာမလွယ်တယ်ပေါ့အဲ့စာကို high liquidity stock လို့ခေါ်တာပေါ့နော်ဥပမာကိုက90မှာဝယ်ပြီးတော့ဈေးနှုန်းကတက်လို့ပြ50ရောက်နေတဲ့အချိန်မှာကိုကရောင်းချင်တယ်ဆိုရင်ချက်ချင်းရောင်းထွက်တယ်ပေါ့ဝယ်ရောင်းလုပ်တဲ့လူကများတယ်ပေါ့နော် volume များတယ်ပေါ့နော်အဲ့ဒီပဲဆိုတော့ illiquid ကြတော့ volume နည်းတယ်နော်ဝယ်ရောင်းလုပ်ရတာမလွယ်ဘူးပေါ့ဟိုရောင်းချင်တိုင်းရောင်းလို့မရဘူးပေါ့ဘာဖြစ်လို့ဆိုတော့ဝယ်ရောင်းလုပ်တဲ့လူကနည်းတယ်ပေါ့စိတ်ဝင်စားမှုနည်းတယ် volume နည်းတယ်ဥပမာကိုက90မှာဝယ်ပြီးလို့ရှိရင် stock ဈေးနှုန်းက49 50လောက်ကျပါတယ်ကိုကအဲ့မှာရောင်းချင်တယ်ဆိုရင်တော့ရောင်းလို့မရဘူးဘာဖြစ်လို့ဝယ်တဲ့လူမှမရှိကိုက tag short 45လောက် tag short ပြီးရောင်းချင်တော့ရောင်းထွက်ချင်မှထွက်မှာဘာဖြစ်လို့ဆိုရင်ဝယ်တဲ့လူမရှိဘူးเนาะ volume နဲ့ illiquid ဖြစ်တယ်เนาะကဲ trading volume ဆိုတာဒီ stock ကတရက်ထဲမှာတစ်နေ့တာ volume 100 million ထွေတယ်ဆိုရင်ဒါ trading volume 100 million တစ်တန်းထွေတယ်ဆိုရင် trading volume တစ်တန်းပေါ့เนาะဒါ trading volume ကဲ illiquid ဆိုခဏပြောပြီးเนาะဝယ်ရောင်းလုပ်ရတာခက်တယ်เนาะ volume နဲ့တယ်ဝယ်တဲ့လူနဲ့ရောင်းတဲ့လူနည်းတယ်မရှိဘူး illiquid ပေါ့เนาะသိပြီเนาะ VWAP ဆိုတာ volume weighted average price ပေါ့เนาะသူ့ရဲ့ formula ကတော့ total value traded divided by total volume ပေါ့เนาะဒီ video လေးကိုခဏတစ်ချက်ကြည့်အဲ့ဆိုရှင်းပါမယ်divided by the total volume traded for a chosen time period. Now let's compare three prices for a basic example. The instrument you are trading prints 100 shares at 25, 200 shares at 26, and 300 shares at 27. The total value in this case is 15,800. To find the VWAP, we divide that by the total volume traded, in this case 600 shares, giving you a VWAP of 2633. VWAP ကြတော့ကျွန်တော်တို့က trading technical indicator တခုအနေနဲ့သုံးတာပေါ့နော်ဒီမှာခဲရောင်လေးက VWAP လို့ခေါ်တာနော်များတော့အဖြစ် stock ရဲ့ဈေးနှုန်းကဒီ VWAP ရဲ့အောက်ရောက်နေတယ်ဆိုရင်ဒါ down ကိုသွားတယ်ဆိုပြီးတော့အများဆုံးသတ်မှတ်ကြတာပေါ့ stock price ကဒီ ခဲရောင်ရဲ့အထက်ကိုသွားနေတယ်ဆိုရင်ဒါအပေါ်သွားတယ်ဆိုပြီးတော့သတ်မှတ်ကြတာပေါ့နော်ဒီ indicator တခုအနေနဲ့အခြေခံပြီးတော့လဲကျွန်တော်တို့ stock market ကိုထွေလို့မရပါဘူးကျွန်တော်ကတော့တိတ်မသုံးပါဘူးနော် okay ဆက်သွား big ဆိုတာဝယ်တဲ့လူရဲ့ဈေးနှုန်း big လို့ခေါ်တာပေါ့ဥပမာဒီ stock ခဏကြည့်လိုက်ပေါ့နော် big 3.95မှာ bid လုပ်တယ်3.95မှာဝယ်မယ်ပေါ့ buyer တင်ထားတဲ့ဈေးနှုန်းပေါ့နော် okay S ဆိုတာဒီမှာ3.98ရောင်းတဲ့လူရဲ့ဈေးနှုန်းပေါ့S ဆိုတာရောင်းတဲ့လူကဒီမှာတင်ထားတဲ့ဈေးနှုန်းပေါ့3.98ဆိုတာ S ဆိုတာရောင်းတာ bid ဆိုတာဝယ်တာနော် okay bid size ဆိုတာဥပမာကဝယ်တဲ့လူက3.95မှာ share ဘယ်လောက်ဝယ်မယ် share 200ဝယ်မယ် share 300ဝယ်မယ် share 500 share အဲ့ size ကို bid size လို့နော် okay ဒီက S size ဆိုလည်းအတူတူပဲနော်3.98မှာဥပမာရောင်းတဲ့လူကသူဝယ်ပြီးသား share 400ကိုရောင်းမယ်ဆိုရင် S size က400ပေါ့နော်spread ဆိုတာသူ့ရဲ့ကွာဟမှုပေါ့ဥပမာဒီဈေးနှုန်းနှစ်ခုရဲ့ကွာဟမှုပေါ့ဒီကောင်က3.95မှာဝယ်မယ်3.98မှာရောင်းမယ်ဆိုရင်သူက spread ကဘယ်လောက်ရှိလဲ3ပြားရှိရပေါ့နော်အဲ့လိုမျိုး spread တချို့ spread တွေကြတော့ဒီကောင်ဆိုရင်ပြား20လောက်กว่าတယ်เนาะ4.60နဲ့4.83ဆိုဝယ်တဲ့ရောင်းတာနဲ့23ပြားกว่าတာပေါ့ဒါ23ပြားกว่าတော့ spread 23ပြားရှိတယ်လို့ခေါ်เนาะ spread ဆိုတာဝယ်နဲ့ရောင်းနဲ့ကြားတဲ့ခြားနားမှုပေါ့okay ဟုတ်ပြီဆက်သွားမယ်เนาะမြန်လေး after our price ဆိုတာတော့ထွေလို့ရှင် Pacific time တနာရီဆိုရင်ပိတ်တယ်အဲ့တနာရီကနေပြီးတော့9နာရီကြားထဲမှာ after hour ဆိုပြီးတော့ထပ်ထွေလို့ရတယ်ဆိုတော့အဲ့အချိန်ကျရင်ထွေတဲ့လူကတော့ volume နည်းသွားတာပေါ့เนาะ after our price ဆိုတာဥပမာဒီ IMPP ကိုတစ်ချက်သွားကြည့်လိုက်เนาะဒီကောင်ကဒီနားလေးမှာပိတ်တာပေါ့ဒီအမဲရောင်လေးဟာသူက day trade ပေါ့เนาะဒီခဲရောင်လေးဟာ after hour အချိန်ကိုပြောတာပေါ့เนาะဥပမာဒီ daily trade မှာဒီကောင်3.38မှာပိတ်သွားเนาะ3.38မှာဆိုတော့ဒီနားလေးမှာ stock တနာရီမှာပိတ်သွားတယ် stock ပိတ်သွားတယ်တနာရီနောက်ပိုင်းကထွေတဲ့ဈေးနှုန်းတွေကို after hour price လို့ခေါ်တာပေါ့เนาะအမြင့်ဆုံး 4.30တိရောက်ပြီးတော့ပိတ်တဲ့အချိန်မှာ3.98မှာပိတ်သွားတာပေါ့เนาะ after hour မှာထွေတဲ့ price ကို after hour price ပေါ့เนาะလွယ်ပါတယ်เนาะရှင်းပြီ okay ဆက်သွားမယ်เนาะတနာရီနဲ့9နာရီ Pacific time เนาะ East Coast time တော့3နာရီထပ်ပေါင်းလိုက်ပါเนาะ less price ဆိုတာဒီနေ့တနေ့ရဲ့နောက်ဆုံး closing price ဆိုရင် the less price နားလည်ပြီเนาะchain percentage chain ကဲဒီဥစ္စာတွေဒီမှာတစ်ချက်ပြမယ်เนาะ percentage chain ဆိုတာဒီကောင်ပေါ့เนาะ percentage chain dollar chain ဆိုတာဒီ stock ခုကဥပမာပြီးခဲ့တဲ့ရက်ကပိတ်တဲ့ဈေးနှုန်းနဲ့အခုနောက်ဆုံးပိတ်တဲ့ဈေးနှုန်းကဘယ်လောက်လဲ2.94ပြားกว่าတယ်အဲ့ရဲ့ဥစ္စာ percentage chain ကအတက်ရှိရပေါ့2ကျော်တက်တယ်ပေါ့เนาะ2.94တက်တယ်ပေါ့เนาะပြီးလို့ရှိရင် dollar percentage chain ဆိုတာအဲ့2.94အလုံး percentage ဘယ်လောက်ရှိလဲဆိုရင်106% တက်တယ်ပေါ့เนาะအဲ့ဆိုရင်အဲ့ဒါ percentage chain dollar chain ပေါ့เนาะအကယ်ကျတယ်ဆိုရင်လည်းကျတဲ့အလျောက်ပေါ့เนาะဆိုနားလည်ပြီเนาะday volume ဆိုတာတနေ့တာ trade တဲ့ volume ဒီ stock ဆိုရင်တနေ့တာ volume 2,600,000ကျော် trade တယ်เนาะဒါသူ့ရဲ့ day volume
ပေါ့နော်ဒီ stock ဆိုရင်ဒီနေ့ဒါ volume 100ကျော် trade တယ်ပေါ့နော် okay နားလည်ပြီနော်အဲ့ဒါဆိုရင်နောက်တစ်ခုသွားမယ်နော်ဒီကောင်ကတော့ဒီ chat ကိုတစ်ချက်ကြည့်လိုက်ဒါကျွန်တော်ရှင်းပြမယ်နော်ဒီဥစ္စာက IBN stock ရဲ့သူ့ရဲ့ဈေးနှုန်းပေါ့သူက12လပိုင်း19ရက်နေ့2014ရဲ့ဥစ္စာနော်ဒီဥစ္စာ okay ဒီမှာ less ဆိုတာဒီနေ့တနေ့ဒါနောက်ဆုံး trade တဲ့ပိတ်သွားတဲ့ဈေးနှုန်းက 158.51 ပေါ့နော်ဒီကောင်က change ဆိုတာ83မြတ်တက်တယ်နော် previous close price ရဲ့159ရဲ့68တဲ့83မြတ်တက်တယ်ပေါ့ဒီနေ့တနေ့ဒါဒေါ်လာ change ပေါ့နော်percentage change ကအလုံးဘယ်လောက်လဲ 53% ပေါ့နော်နားလည်ပြီနော်ဒီ day volume ကဒီနေ့19ရက်နေ့တနေ့ဒါအလုံးထွက်တာ 8.8 million volume ရှိတယ်ပေါ့နော်ဒီဥစ္စာ after hour ပေါ့ after hour ဆိုတာခုနကျွန်တော်ပြောတယ်တနားကြီးကျွန်တော်တို့ Pacific မှာဆိုရင်တနားကြီးဆိုပိတ်တယ်နော်after hour ရဲ့ဈေးနှုန်းပေါ့အခုလောလောရောက်ရှိနေတဲ့ဈေးနှုန်းပေါ့158.80ပေါ့အခု29ပြတ်တက်သွားတယ်ဆိုတာခဏဈေးနှုန်းပိတ်တာ29ပြတ်တက်သွားတယ်ပေါ့အဲ့ဒီပဲပြောတာเนาะဒီက 18% ပေါ့เนาะ18% အခုတက်တယ်ပေါ့ after hour မှာတော့ volume က after hour မှာ trade နေတဲ့ volume ကလောလောလဲ1 million ရှိတယ်ဆိုတာကိုပြောတာเนาะ okay ရှင်းပြီအဲဆိုရင်အောက်ကဒီ bid side up side ကဟိုပုံမှန်ဆိုရင်သူက day trade တဲ့အချိန်ဆိုရင်ဒါပြပါတယ်เนาะသူက after hour ဖြစ်တဲ့အတွက် bid side နဲ့ up side ကမပြအောင်เนาะပုံမှန်ဆိုရင်ပြတယ် bid side ဆိုတာဝယ်တဲ့လူရဲ့ဘယ်လောက် share ဘယ်လောက်ဝယ်မလဲဘယ် price မှာဘယ်လောက်ဝယ်မလဲဆိုရင် site ကပြထားပါเนาะ low ဆိုတာ19ရက်နေ့ရဲ့နောက်ဆုံးဈေးအနည်းဆုံးဈေးက159.49เนาะဒီနေ့တစ်နေ့လုံးရဲ့အမြင့်ဆုံးဈေးက160.41ကိုပြောတာเนาะ okay ဒါ previous close က2012လပိုင်း18ရက်နောက်ဆုံးပိတ်ခဲ့တဲ့ဈေးနှုန်းကိုပြောတာပေါ့เนาะ open price ဆိုတာဒီနေ့19ရက်နေ့6နိုင်ခွဲမှာဖွင့်တဲ့ဈေးနှုန်းရဲ့အချိန်ကိုဈေးနှုန်းကိုပြောတာပေါ့เนาะတစ်ချက်159.49 52 week low ဆိုတာဒီ IBN stock ရဲ့52 week ဆိုတာတစ်နှစ်တာအနည်းဆုံးက150.50အထိရောက်ခဲ့ဘူးတယ်ပေါ့နော်52ကဒီတစ်နှစ်တာလုံးမှာအမြင့်ဆုံးဈေးနှုန်းက199.21ရောက်ခဲ့တယ်ဆိုတဲ့အဓိပ္ပာယ်ပြောတာနော် left side ဆိုတာနောက်ဆုံးဝယ်ခဲ့တဲ့ site ပေါ့50ပေါ့နော်ဒီ average trade site ကဒီ IBN stock ဒီနေ့တနေ့လုံး trade တာ average ကဝယ်ရောင်းကaverage size က200ကျော်ရှိတယ်ပေါ့နော် share 200ကျော်ရှိတယ်ပေါ့နော်ဒီက off trade ဆိုတာဒီကတနေ့လုံး trade ပေါင်း4000ကျော်လောက်ဝယ်ရောင်းဖြစ်ခဲ့တယ်ပေါ့နော်အဲ့ဒါကိုဆို average day volume ကဒီ IBN ကတနေ့တာလုံးနေ့တိုင်းမှာသူက average volume က4တန်းလောက်ရှိတယ်ပေါ့ဆိုလိုတဲ့အဓိပ္ပာယ်ဒါပေမဲ့ဒီနေ့တနေ့မှာ7တန်းလောက် trade သွားတယ်ပေါ့အရင်မြင့်သွားတယ်အဲ့အဓိပ္ပာယ်ကိုပြောတာနော် market cap ကငကို video မှာပြထားပါနော်ဒီ IBN ရဲ့ဟို share outstandingနဲ့အခု trade နေတဲ့ price ကိုမျှလို့ရှိရင် market value ပေါ့သူ့ရဲ့တန်ဖိုးပေါ့သူကအခု IBN က156.8 billion တန်ဖိုးရှိတယ်ပေါ့နော်ဒီမှာ company ရဲ့တန်ဖိုးကိုပြောတာနော်ဒါ price earning by ratio ပေါ့နော်ဒါ earning EPS က earning by share ပေါ့ဒီဟာမပြောခင် EPS အရင်ပြော earning by share ဆိုတာဒီ IBN ရဲ့ outstanding share ကဘယ်နှ share သူဒီ company က public ကို trade ဖို့ထုတ်ထားတဲ့ share နဲ့ဒီ company ကတစ်နှစ်ကိုဥပမာပတ်စံဘယ်လောက်အမြတ်တယ်အဲ့ဒါကိုစားလိုက်လို့ရှိရင် share တစ် share ကို earning by share က12.17မြတ်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့ဒါကိုဒီ earning per share ကိုဈေးနှုန်းရောက်နေတဲ့ဈေးနှုန်းနဲ့စားလိုက်လို့ရှိရင်ဒီက PE ratio ရတာပေါ့နော်12.50% ဆိုတာ PE ratio များလို့ရှိရင် company stock က over value ဆိုတဲ့အဓိပ္ပာယ်ပေါ့နော်ဒါမှမဟုတ် investor are expected to high growth rate in the future ပေါ့နော်ဆိုရင် PE ratio များလို့ရှိရင်investor တွေတော့မကောင်းဘူးเนาะသူကအဓိပ္ပာယ်ဟာကိုကဈေးကြီးပေးပြီးဝယ်ရတဲ့သဘောမျိုးเนาะ earning per share okay ဒီဥစ္စာတွေက fundamental တွေပေါ့နော် fundamental ဆိုတာကျွန်တော်ကဒီ fundamental အခြေခံတွေဒါတွေကျွန်တော်အတွက်အသုံးမဝင်ဘူးပေါ့နော်ဘာဖြစ်လို့ကျွန်တော်က day trade သမား technical သမား technical ပုံမှာပဲကျွန်တော်ကြည့် trade တာနော်ဒီ PE ratio ကောင်းလို့ကျွန်တော် stock ဒီနေ့တက်မလားကျမလားဆိုလဲခံမှန်းလို့မရဘူးနော်ဒီဥစ္စာတွေကကျွန်တော်အတွက်fundamental တွေကကျွန်တော်အတွက်အသုံးကိုမဝင်ပါဘူးနော်ကျွန်တော်အဲ့ဒါကြီးကြည့်လဲမကြည့်ပါဘူးစိတ်လဲမဝင်စားပါဘူးဒီမှာဒါတဘောတရားသိအောင်လို့ကျွန်တော်ရှင်းပြတဲ့ဘောမျိုးပေါ့နော် okay ဒီ yield ဆိုတာ yield 2.77% ဆိုတာ yield ဆိုတာဒီကုမ္ပဏီ IBN ကိုဝယ်လို့ရှိရင်တစ်နှစ်ကိုအတိုးနှုန်း 2.77 အမြတ်ရမယ်ပေါ့နော်ဒီဥပမာ158.80ကိုဒီတိုင်းဈေးနှုန်းကမပြောင်းလဲမတစ်နှစ်လုံးအဲ့ဒါဖြစ်မယ်ဆိုရင်သူ့ရဲ့ 2.77 အတိုးနှုန်းရမှာပေါ့တစ်နှစ်အဲ့အတိုးနှုန်းကဘယ်လောက်လဲဆိုရင်158.80ရင်းလို့ရှိရင်4.40ရမယ်ဆိုတဲ့အဓိပ္ပာယ်ပေါ့ dividend ကတစ်နှစ်ကို4.40ရမှာပေါ့နော် ex dividend date ဆိုတာ17လပိုင်း6ရက်14ဆိုသူကဒီ17လပိုင်းဒီနှစ်ရဲ့ dividend ကိုလိုချင်17လပိုင်း9ရက်နေ့မတိုင်ခင်မှာအဲ့ stock IBN stock ကိုဝယ်ရမှာပေါ့ဝယ်မှအဲ့ dividend ရမှာဥပမာဒီ IBN stock ကို17လပိုင်း6ရက်ဒါမှမဟုတ်17လပိုင်း9ရက်မှာဝယ်ခဲ့တယ်ဆိုရင်ဒီနှစ်အတွက်မရတော့ပါဘူးနောက်နှစ်အတွက်မှာ dividend ဖို့ရမှာပေါ့နော်ဒီ exchange ဆိုတဲ့အဓိပ္ပာယ်ဟာဒီ IBN ရဲ့market exchange က New York exchange ကိုပြောတာเนาะtrade တိုင်းဆိုတာဗာလဲအခုလောလောလတ် trade နေတဲ့အချိန်ပေါ့ okay ဆက်သွားလိုက်မယ်เนาะ
မြန်လေးပဲပြောတာအခုပုံကိုကျွန်တော်အရင်ရှင်းပြတယ်ဆိုတော့အခုလာမဲ့စာသားတွေကိုရှင်းပြတဲ့ချိန်ကျရင်လွယ်အောင်လို့ဒါကိုအရင်ရှင်းပြလိုက်တာเนาะဒီမှာဆိုရင်ကျွန်တော်ရှင်းပြပြီเนาะ bit size เนาะဝယ်တဲ့ site ရဲ့ amount ပေါ့เนาะဒါရောင်းတဲ့ site ရဲ့ amount as site เนาะဒါ after hour မလို့ဘာမှမပေါ်เนาะ low တနေ့တာအနည်းဆုံး high တနေ့တာအမြင့်ဆုံး previous close ကဒါ19ရက်နေ့ဆိုရင်18ရက်နေ့နောက်ဆုံးပိတ်ခဲ့တဲ့ဈေးနှုန်းပေါ့เนาะဒါ previous go okay เนาะခဏလေးရှင်းပြီเนาะ open price ဒီနေ့ဖွင့်တဲ့ဈေးနှုန်း52 week high ဆိုတာ52ပတ်ဆိုတာတစ်နှစ်ပေါ့တစ်နှစ်လုံးရဲ့အနည်းဆုံးဈေးနှုန်းတစ်နှစ်လုံးအမြင့်ဆုံးရဲ့ဈေးနှုန်း okay high less site ဆိုတာနောက်ဆုံးပိတ်ခဏီပိတ်သွားတဲ့ trade တဲ့ site ပေါ့เนาะ less site အဲ့ဒါအရေးမကြီးပါဘူးเนาะသူ့ဘောဘယ်လောက် trade average trade ကတော့နည်းနည်းအရေးကြီးတာပေါ့ဒီတစ်နေ့လုံး average က200ကျော် trade တယ်ဆို average trade ကိုပြောတာเนาะ off trade ဆိုတာဒီမှာเนาะ off trade ဆိုတာဒီနေ့တစ်နေ့ကိုဘယ်လောက် trade သွားတယ်4000ကျော်ဝယ်ရောင်း4000ကျော် trade သွားเนาะ trade ပေါင်း4000ကျော်เนาะ okay average daily เนาะပြောပြီးเนาะ4 million လောက် average trade တယ်ဒါပေမဲ့ဒီနေ့တစ်နေ့လုံးမှာ8တန်း trade တယ်เนาะအဲ့ဒါเนาะ market cap က company တန်ဖိုးเนาะဒါကြီးက PE ratio ဆိုတာเนาะ price to earning ratio เนาะသူကခဏပြောသလိုပဲ stock price ဈေးနှုန်းကို earning per share EPS နဲ့စားလို့ရှိရင် PE ratio ရเนาะ PE ratio ကနံပါတ်နဲ့လေcompany တွေကောင်းเนาะ investor တွေလည်းကောင်းတယ်เนาะသူကဘာအတိတ်ပဲလဲဆိုတော့ investor paying less per dollar of company overall earning ပေါ့เนาะ PE ratio တည်ပြီเนาะEPS က earning per share เนาะ earning per share က company အမြတ်ကိုထုတ်ထားတဲ့ share outstanding နဲ့စားလို့ရှိရင် earning per share ပေါ့တန် share တစ် share ကိုဘယ်လောက် earning ရမှာဆိုတော့เนาะအဲ့ဒီပဲเนาะတည်ပြီเนาะ EPS ဒီကြတော့အတိုးနှုန်းเนาะဒီ company ကို invest လုပ်ရင်တစ်နေ့ကိုအတိုးဘယ်လောက်ရ dividend ကမြတ်တဲ့အမြတ်တွေကိုခွဲဝေပေးရเนาะ share ရတယ်အတိုးနှုန်းဒီလောက်နဲ့အမြတ်ဘယ်လောက်လဲဆိုရင်ကို invest တဲ့ amount ပေါ်မှာเนาะတစ်ကျပ်158ဆိုရင်အဲ့လောက်ရမှာเนาะအမြတ်ခွဲဝေပေးတယ်เนาะ dividend သိပြီเนาะ dividend date က dividend date ကအဲ့နေ့6ရက်နေ့9ရက်နောက်ပိုင်းအဲ့ date ရဲ့နောက်ပိုင်းနေဝယ်တဲ့ဟာဆိုရင်ဒီမှာမရဘူးเนาะနောက်နှစ်မှာစအောင်အကယ်ကိုက17လပိုင်း9ရက်2014မှာကိုကရောင်းလိုက်တယ်ဆိုရင်လည်းအဲ့မှာမရတော့ဘူးเนาะ dividend မရတော့ဘူးเนาะ exchange ကသူရဲ့ဘာ exchange ပေါ့ major exchange ဘယ်မှာ trade New York exchange မှာလား Nasdaq exchange လားပြောတာเนาะဒါ trade time ကအခုနောက်ဆုံး trade တဲ့ time เนาะအဲ့ဆိုရင်ရှင်းပြီเนาะကျွန်တော်ဒီမှာပဲတစ်ပိုင်းဖြတ်လိုက်မယ်เนาะအရင်များသွားဗီဒီယိုအရင်ရှည်သွားရင်ဟိုကဖြစ်သွားเนาะ okay ကျွန်တော်ဗီဒီယို like ကြိုက်တယ်ဆို subscribe လေးလုပ်ပေးပါเนาะဒီဘက်တောင်းလေးမှရှိပါတယ် okay thank you ပါ